मिंगला वा पीज़ ऑन ठेम अंगाने चोजो वारे मेकअप सो रहा तेंगो नाई बाय ड्रीन लोंगा कोई भी अच्छा ना रे लुटिया उपचित जंगले भी नाई मारे ओके प्रेड तो आलोंगे इंटरनेट पर मा मेकअप मापिंगे पोने पीएमबी पोनु ये कोई भी अमुगो मिड्री बुमा बा नाउ बी तो चोदो जंगले मुरी हा अम्मा ने के सुरागु जंबो कमा बा လူအများစုကတော့မိတ်ကပ်ကိုအကြောင်းမျိုးမျိုးကြောင့်အသုံးပြုကြပြီးတချို့မိတ်ကပ်ကြိုက်တဲ့သူတွေကတော့တရားရောင်းနဲ့ဒိတ်လုပ်တဲ့အခါမျိုးမှာလှပအောင်ခြေတာတာမျိုးတွေလည်းရှိပါတယ်အဲ့ဒီနောက်မိတ်ကပ်ကိုလိမ့်တဲ့အခါမှာလုံအောင်ကိုပြောင်းလဲသွားမှာပါမိတ်ကပ်ပညာရှင်တွေရဲ့အရေးချင်းဟာလေတကယ်ကိုလေးစားစရာပါဒါကြောင့်ဒီကနေ့စီစဉ်မှာတော့ပရိသတ်တို့အတွက်မိတ်ကပ်အသုံးပြုသူတွေရဲ့ပြောင်
တရုတ် challenge လွန်ခဲ့တဲ့နှစ်တွေတုန်းကအင်တာနက်ပေါ်မှာ challenge တစ်ခုရှိခဲ့ပါတယ်ဒါကတော့တရုတ် main ကလေးတွေရဲ့မျက်နှာပေါ်က make up တွေကိုဖျက်ပြရမှာပါဒီတရုတ်မိန်ကလေးတွေရဲ့မျက်နှာပေါ်ကမိတ်ကပ်တွေကိုဖျက်လိုက်တဲ့အချိန်မှာတော့ကြီးစုသူတွေဟာလုံးဝမယုံနိုင်အောင်ကိုအံ့ဩခဲ့ရပါတယ်။ What a twist! မပြင်းခင်ပုံနဲ့ပြုပြင်ပြီးပုံကိုပြတာတဲ့ပုံတွေမှာဆိုရင်မတူညီတဲ့လူနှစ်ယောက်ကိုမြင်တွေ့ရသလိုပါပဲ။သူတို့ဟာမျက်နှာကိုလည်းပိုကြည့်ကောင်းအောင်နှာခေါင်းအတုနဲ့မေးစည်းတွေကိုပြင်ဆင်တာတောင်မှပြုလုပ်ကြပါတယ်။လူတော်တော်များများကတော့သူတို့ရဲ့မိတ်ကပ်အရေးချင်းကိုလေးစားကြပေမဲ့တချို့သောသူတွေကလည်းဝေဖန်မှုတွေမြင့်တက်ခဲ့ရပါတယ်။တရုတ်နိုင်ငံကမိန်ကလေးတယောက်ကတော့ဒီ challenge ကိုပြုလုပ်ဖို့ဆုံးဖြတ်ခဲ့ပါတယ်။ဒါပေမဲ့သူကပိုပြီးကြွမ်းကျင်ပုံရပါတယ်။ဒီမိန်ကလေးကတော့ဗီဒီယိုတစ်ခုကိုရိုက်ကူးခဲ့ပြီးသူမဟာတပြက်စီးကြိုင်ထားတဲ့တန်ရှင်းသဘာပုံစံကနေအရန်လှပတဲ့မိန်ကလေးအဖြစ်ပြောင်းလဲသွားနိုင်ခဲ့ပါတယ်။ပထမဦးဆုံးအနေနဲ့ make up ပညာရှင်ဟာသူမရဲ့အသားရည်ကိုပိုပြီးဖြူလာအောင်လိမ့်ချပါတယ်။အဲဒီနောက်မှာတော့မျက်ခုံကို make up နဲ့ဖုံးလိုက်ပြီးအပေါ်ကနေထပ်ပြီးဆွဲပါတယ်။အဲဒီနောက်မှာတော့ shadow ထည့်ပြီး eyeliner တွေကိုမျက်လုံးမှာချဲတပါရယ်ဒါတွေပြီးတဲ့နောက်မှာတော့သူမရဲ့မေးရိုးတစ်ဖက်စီမှာပြင်ဆင်မှုတွေပြုလုပ်လိုက်ပါရယ်ဒါတွေကတော့အာရှနိုင်ငံမှာအရန်ကိုလူကြိုက်များပြီးမျက်နှာပြုပြင်ခြင်းနဲ့အရေးအကြောင်းတွေကိုဖုတ်အုပ်ဖို့အတွက်ဖြစ်ပါရယ်ဗီဒီယိုရဲ့အဆုံးမှာသူမဟာနှကန်းနီဆိုပြီးတဲ့နောက်မှာတော့ပန်းရောင်သပင်အတုကိုဆွတ်လိုက်ပြီးကဘာတဝမ်းက social network အသုံးပြုသူတွေလည်းအံ့ဩစေခဲ့ပါရယ်ဒီဗီဒီယိုကိုကြည့်ရှုသူတွေကတော့ make up ကိုအသုံးပြုပြီးလူသက်မှုတောင်ကျူးလွန်လို့ရတယ်လို့မှတ်ချက်ပေးကြပါရယ်ဘာကြောင့်လဲဆိုတော့မိတ်ကပ်မပါတဲ့ဒီမိန်ကလေးကိုအတွေ့အကြုံရှိတဲ့စုံစမ်းရေးမှုတွေတော့မှတ်မိမှာမဟုတ်လို့ပါဒီတယောက်ကတော့သရိုသမီးပုံစံမှာဗီဒီယိုရဲ့အဆမှာတော့သူမဟာလှပကြော်ရှင်တဲ့အဖြူရောင်အဝတ်စလေးကိုခေါင်းပေါ်မှာတင်ထားပါတယ်သူမရဲ့မျက်လုံးတွေဟာလည်းတောက်ပနေပြီးပါးရည်နဲ့အသားရည်ဟာလည်းမယုံနိုင်စရာကောင်းလောက်အောင်လှပပါတယ်ဟုတ်ကဲ့သူမရဲ့မိတ်ကပ်မပါတဲ့မျက်နှာကိုကြည့်ရှုဖို့အဆင်သင့်ဖြစ်ပြီလားပထမဦးဆုံးအနေနဲ့သူမဟာနှာခေါင်းအတုကိုဖယ်လိုက်ပါတယ်ဒီနှာခေါင်းတုကိုကတ်ထားတယ်ဆိုတာလည်းတကယ်ကိုမသိတာပါဘူး။အဲဒီနောက်မှာတော့ပါကပြင်ဆင်မှုတွေကိုခွာလိုက်ပြီးမိတ်ကပ်နဲ့အိုင်လိုက်နာကိုဖျက်လိုက်ပါတယ်။ဟုတ်ကဲ့ရာလတ်ကတော့ပရိသတ်တို့မြင်တွေ့ရတဲ့အတိုင်းပါပဲ။ဒီဗီဒီယိုနဲ့ပတ်သက်ပြီးတချို့လူတွေကတော့ရေကူးကန်မှာတိတ်ပလုတ်တဲ့အခါမှာပေါ်သွားနိုင်ကြောင်း comment တွေမှာမှတ်ချက်ပေးခဲ့ကြပါတယ်။တချို့တွေကတော့သူမရဲ့လှည့်ပြားမှုအတွက်ဝေဖန်မှုတွေလည်းမြင့်တက်ခဲ့ပါတယ်။ဒါပေမဲ့အာရှနိုင်ငံတွေရဲ့မိတ်ကပ်ပြင်ဆင်မှုပုံစံတရုတ်နဲ့ကိုရီးယားတော့အတော်လေးကွဲပြားခြားနာပါတယ်။ဒါပေမဲ့တင်ရဲ့ရုပ်ရည်အသွင်ပြင်ကြောင်းကြီးကောင်းဒီနည်းကိုရွေးချယ်တာဟာလည်းရှက်စရာတော့မဟုတ်ပါဘူး။အဲ့ဒီအပြင်အမျိုးသားတွေအတွက်လည်းမိတ်ကပ်တွေပုံမှန်များပြားလာပြီးမဲ့ဒါတွေဟာသူတို့ကိုမပြောင်းလဲစေနိုင်ဘူးလို့ယူဆထားကြပါရစေ။ Tea Flago မိတ်ကပ်တွေဟာငယ်တဲ့သူအတွက်ပဲလို့တင်ကိုဘယ်သူပြောပါလဲ။တင်လို့ချောမွေတဲ့အသားရည်မရှိတဲ့အသက်ကြီးတဲ့လူတွေကိုမိတ်ကပ်နဲ့အံ့ဩစရာကောင်းလောက်အောင်ပြောင်းလဲပေးနိုင်ပါရစေ။ဒီဗီဒီယိုမှာတော့ creation မှာနေထိုင်တဲ့ Livia လို့အမည်ရတဲ့အသက်80ကျော်အဖွားအိုဟာသူမရဲ့ရုပ်ရည်ကိုစမ်းသပ်ပြောင်းလဲခဲ့ပါတယ်။ဒီနေ့မှာတော့သူမရဲ့မိဖြစ်တဲ့ professional makeup ပညာရှင် Teeth Flago နဲ့ makeup ပြုပြင်ဖို့တောင်းဆိုခဲ့ပါတယ်။ဟုတ်ကဲ့ဒီအဖွားအိုရဲ့ပြောင်းလဲမှုကိုတော့သင်ယုံနိုင်မှာမဟုတ်ပါဘူး။ပုံထဲမှာတော့ Livia ဟာအသက်20လောက်ပြန်ပြီးငယ်သွားသလိုဖြစ်နေပါတယ်။ဒါတွေမပြီးသေးပဲထေရှားသူ့ရဲ့အဖွားအတွက် Instagram page တစ်ခုကိုလည်းဖွင့်ပေးခဲ့ပါတယ်။အဲ့ဒီ page မှာတော့သူမဟာသူမအဖွားရဲ့ပြောင်းလဲမှုတွေကိုဗီဒီယိုတွေပုံတွေတင်ခဲ့ပြီးအလှကုန်ပစ္စည်းတွေပါအတူတကွထုတ်ဝေခဲ့ပါတယ်။ God Avarasian လွန်ခဲ့တဲ့နှစ်အနည်းငယ်လောက်က makeup လောကမှာ God Avarasian ဆိုတဲ့ American makeup ပညာရှင်တစ်ယောက်ကိုဘယ်သူကမှမသိခဲ့ကြပါဘူး။ဒါပေမဲ့ဒီကနေ့မှာတော့တစ်ကမ္ဘာလုံးကထောင်ထဲချီတဲ့ makeup ပညာရှင်တွေဟာသူ့ရဲ့သင်တန်းကိုတက်ရောက်ဖို့အတွက်အိမ်မက်မက်နေကြပါပြီ။တကယ်လို့တင်တက်မယ်ဆိုရင်တော့6လလောက်ကလေးကကြိုတင်စာရင်းပေးသွင်းရမှာပါ။အဲ့ဒီအပြင်သူ့ရဲ့ Instagram account ဟာလည်းလှည့်မြန်စွာပဲ follower 10 million လောက်ရရှိခဲ့ပါတယ်။သူမဟာ makeup ပညာကိုကျောင်းသူဘွားတွေကစိတ်ဝင်စားခဲ့ပေမဲ့လည်းမိဘတွေကခွင့်မပြုခဲ့ကြပါဘူး။ဒါပေမဲ့လည်းသူမဟာ makeup ပညာကိုလေ့လာခဲ့ပြီးသူ့ကိုယ်သူနဲ့သူ့ရဲ့တငယ်ချင်းတွေကိုပြင်ဆင်ပေးခဲ့ပါတယ်။သူမရဲ့အသက်15နှစ်အရွယ်လောက်မှာတော့ပတ်စံစားရှာခဲ့ပါပြီ။ကျောင်းပြီးသွားတဲ့နောက်မှာတော့ဘောဂဗေဒဌာနမှာဆက်လက်ပညာသင်ကြားခဲ့ပါတယ်။အဲ့ဒီနောက်မှာတော့တပြေးပြေးသူမဝါသနာပါရအလုပ်ကိုဆက်လက်လုပ်ကင်ခဲ့ပါတယ်။ Instagram မှာ account တစ်ခုဖွင့်ခဲ့ပြီးအသုံးပြုသူတွေဟာလည်းသူမတင်ကြားပေးမှုတွေကိုနှစ်သက်ကြပါတယ်။
makeup ပညာ နဲ့ ဘာသူ မဆို မယုံ ကြည် နိုင် လောက် အောင် media အဖြစ် ပြောင်း လဲ သွား နိုင် တယ် ဆို တာ ကို လည်း တက်သေး ပြ ခဲ့ ပါတယ် ဒီ ပြောင်း လဲ မှု တွေ ကို ပြသ ပြီး မကြ ခင် မှာ တော့ Moscow က သရိုး သမီး တွေ ရာ မက ပဲ အနု ပညာ ရှင် တွေ က ပါ သူမ ရဲ့ ဖောက် တယ် ဖြစ် လာ ကြ ပါ တော့ တယ် သူမ ဟာ ဘလို့ အသား ရည် မျိုး မဆို ပြု ပြင် ပေး နိုင် ပြီး အထူး သဖြင့် မျက်နှာ ပေါ် မှာ ရှိ တဲ့ ဘလို့ အနာစာ မျိုး ကို မဆို ဖုံးကွယ် ပေး နိုင် ပါတယ် ဝါချန် အမာယွန် နဲ့ အဆက် ပြောက် တွေ ကို လည်း ဖယ် ရှား ပြီး အသား ရည် ကို လည်း စုပ် ပြီး အောင် ပြု လုပ် ပေး နိုင် ပါတယ် ဒါပေမဲ့ တချို့ သော makeup ပညာ ရှင် တွေ က မျက်နှာ ကို makeup နဲ့ အလွန် ကျွန် လိမ့် ပေး တယ် ဆို ပြီး သူမ ကို ဝေဖန် ကြ ပါတယ် ဒါပေမဲ့ makeup ပညာ ရှင် တိုင်း မှာ သူတို့ ရဲ့ ကိုယ်ပိုင် ပုံစံ တွေ ရှိ တယ် ဆို တာ ကို တော့ မေး လို့ မရ ပါဘူး သူ ကို လူ တိုင်း က ကြိုက် ကြ တယ် ဆို တာ ဟာ အမှား တစ်ခု တော့ မဟုတ် ပါဘူး Lucia Petalis တင် ဟာ တချို့ သော ရုပ် ရှင် ကား တွေ တွေ က ဇက် ကောင် တွေ ကို အ ਨੇ ဆုံး တော့ အပြင် မှာ မြင် မှု ကြ ပါလိမ့် မယ် ဒီ အီတလီ makeup ပညာ ရှင် Lucia က တော့ 나이 바 အတွင် ပရိသတ် တို့ သဘော ကြ တဲ့ ဇက် ကောင် အဖြစ် makeup ရဲ့ အကူအညီ နဲ့ ပြောင်း လဲ နိုင် ပါတယ် Stay here I'll be back Now be သူမ ရဲ့ အန်အော် ဇီယာ ကောင် တွေ တစ်ခု က သူမ ရဲ့ cosplay ရုပ် ရှင် ဇက် ကောင် တွေ အတွက် လဲ ဘယ် အစိပ် ပိုင်း ကို မှ အတူပါ အသုံး မပြု ပဲ ဘာ လှည့် ကွက် မှ လဲ မ ပြု လုပ် ထား တာ ပါနောက်ထပ် သူမ ရဲ့ ဇက်ကောင် ပြု လုပ် မှု တွေ အားလုံး ဟာ သူမ ရဲ့ ကျွမ်းကျင် မှု အပေါ် မှာ သာ အခြေ ခံ ထား တာ ပါ အခု မြင် တွေ့ နေ ရ တဲ့ သူမ ရဲ့ ဖန်တီး မှု ဟာ လည်း တကယ် အဆင့် နယ် တောင် တူ ပါ တယ် Lucia ဟာ သပင် အတူ နဲ့ အဝိစား အဆင့် နယ် ပုံစံ တို့ ပြု လုပ် ထား တာ ပါ ဒါပေမဲ့ သူမ ရဲ့ makeup ပညာ နဲ့ ပြောင်း လဲ မှု က တော့ အတော် လေး ကို အံ့ ဩ ချီ ကျူး စရာ ကောင်း လာ ပါ တယ် Julius My Lover Russia makeup ပညာ ရှင် Julia ဟာ တိုင်း ပြည် ရဲ့ နာမည် ကြီး တက္ကသိုလ် တစ်ခု မှာ တက်ရောက် တင် ကြား ခဲ့ ပေမဲ့ လည်း သူ ရဲ့ အတန် မွေး ဝမ်း ကြောင်း အလौက် ကင် ကို တန်တမန် အဖြစ် လौက် ကင် မှု အတွက် မ ရွေး ချယ် ခဲ့ ပါ ဘူး အဲ့ဒီ အစား သူမ ဟာ အလှပ တိုင်ဝမ် ရဲ့ တစိမ့် တစ် ပိုင်း ဖြစ် လာ ပြီး အခု အချိန် မှာ တော့ အအောင် မြင် ဆုံး Russia beauty blogger တယောက် အဖြစ် ဦး ဆောင် လို့ နေ ပါ တယ် သူမ မှာ ကို ပိုင် makeup တင် တန်း ကြောင်း နဲ့ beauty studio တော် မှာ ရှိ ပြီး မျိုး ရဲ့ အချက် ကြာ ကြား တဲ့ နေရာ တွေ မှာ တည် ရှိ နေ တာ ပါ ကဘာ ပေါ် မှာ တော့ နာမည် ကြီး makeup ပညာ ရှင် တွေ အများ ကြီး ရှိ ပေမဲ့ လည်း Julia က တော့ သူတို့ နဲ့ ကွဲ ပြား ပါ တယ် သူမ အနေ နဲ့ သူမ ရဲ့ ဖောက်သည် တွေ ကို မျက်နှာ ပေါ် က လှပ အောင် ပြု ပြင် ပေး ရုံ တော် မှာ ပဲ သူ ရဲ့ ဝန် ဆောင် မှု ဟာ လည်း အတော် လေး နှစ်သက် စရာ ကောင်း ပါ တယ် ကပထမအဆုံးအနေနဲ့သူတို့ဘာသာသူတို့နေတိုင်းပြုပြင်တဲ့ပုံစံကိုပြခိုင်းပါတယ်အဲ့ဒီနောက်မှာတော့သူတို့ပြုပြင်စီခြင်းတဲ့ပုံကိုမေးပြီးဂျူလီယာဟာသူမရဲ့အလုပ်ကိုစတင်ပါတော့တယ်ရာလန်အနေနဲ့ကတော့ဖန်သီးသူရဲ့ညံစွမ်းသာမကပဲဖောက်တဲ့ရဲ့နှစ်သက်မှုကိုပါပြသနိုင်ခဲ့တဲ့မိတ်ကတ်တစ်ခုဖြစ်လာခဲ့ပါတယ်သူမပြသတဲ့ဒီနီလန်တွေဟာသူမရဲ့ဖောက်တဲ့အတွက်တောင်မကပဲသူမရဲ့ follower တွေအတွက်ပါအသုံးဝင်တဲ့နီလန်ဖြစ်လာခဲ့ပါတယ်အာဘာပဒချီမင်္ဂလာရီဟာသူတို့ရဲ့မင်္ဂလာဆောင်မှာဝေဆုံးပန်းစီစပင်မိတ်ကပ်နဲ့တခြားသောအရာရာကိုပြည့်ပြည့်စုံကျင်းကြတာမင်္ဂလာတိုင်းရဲ့အိမ်မတစ်ခုဖြစ်ပါတယ် No Let's not ဒီမိတ်ကပ်ပညာရှင်ကတော့သူရဲ့ဖောက်သည်တွေကိုမယုံကြည်နိုင်စရာကောင်းအောင်ပြောင်းလဲပေးနိုင်ပါတယ်မင်္ဂလာရီဟာသူတို့အကြကြီးမျှော်လင့်ခဲ့ရတဲ့ဒီမင်္ဂလာဆောင်မှာနာမည်ကြီးမိတ်ကပ်ပညာရှင်တွေနဲ့ပြင်ဆင်ရင်တော့မှအလှဆုံးတော့ဖြစ်ချင်ကြပါတယ်အဲဘရာကတော့သူမဟာမိတ်ကပ်ပညာကိုငယ်စဉ်ကတည်းကစိတ်ဝင်စားခဲ့တယ်လို့ဆိုပါရယ်သူမစတင်ပုံဖော်ခဲ့တာကတော့ eye makeup နဲ့အဝတ်အစားဖြစ်ပြီးမိခင်ကမော်ဒယ်အဖြစ်နဲ့ကူညီခဲ့ပါရယ်သူမရဲ့အသက်5နှစ်လောက်အရွယ်မှာတော့သူမကြီးလာတဲ့အခါဘာဖြစ်ချင်တယ်လဲဆိုတာကိုတေချာသိသွားခဲ့ပါရယ်သူမအထက်တန်းကျောင်းပြီးသွားတဲ့အခါမှာတော့တက္ကသိုလ်မှာစီးပွားရေးပညာကိုဆက်လက်သင်ယူပြီးဘွဲ့ရရှိခဲ့ပါရယ်ဒါပေမဲ့သူမဟာအလှပလုပ်ငန်းတွေကိုဆက်လက်လုပ်ကင်ခဲ့ပါတယ်အခုဆိုရင်တော့သူမဟာကမ္ဘာအကျော်ကြားဆုံး wedding makeup artist တစ်ယောက်အဖြစ်ရပ်တည်နေပါပြီအနာကာဂီရှီဖ်ဒီ stylist ကတော့ဘာကူမြို့မှာဖြစ်ပြီးတချို့လူတွေနဲ့ beauty professional တွေကတော့သူ့ကိုမှော်စရာလို့ခေါ်ကြပါတယ်ဒါကြောင့်လဲဆိုတော့အဇဘန်နိုင်ငံသားဟာသူ့ရဲ့အံ့ဩဖွယ်ကောင်းတဲ့ makeup နည်းပညာနဲ့ဖောက်သည်တွေကိုနောက်တစ်ကြိမ်ငယ်ရွယ်နှူးပြိုစေနိုင်တဲ့စွမ်းရည်ကြောင့်ကြော်ကြားလာခဲ့တာပါသူရဲ့ဖောက်သည်တွေဟာလည်းနိုင်အနေငယ်အတွင်းမှာပဲဆယ်စုနှစ်များစွာကိုသူတို့ရဲ့မျက်နှာပေါ်မှာဖယ်ရှားပေးနိုင်တာကြောင့်အန်နာကိုကျေးဇူးတင်ကြပါရယ်။နောက်ပြီးအန်နာရဲ့မော်ဒယ်တွေဟာငယ်ရွယ်တဲ့ main clay တွေဖြစ်ပေမဲ့လည်းအန်နာနဲ့အတူပြောင်းလဲမှုတွေလုပ်ဖို့မကြောက်ရွံ့ဘူးလို့ဆိုပါရယ်။ဒီမော်ဒယ်တွေကတချို့သောသူတွေဟာအရေးပြချိုးရိမ်မှုတွေကိုခံစားနေရသူတွေဖြစ်ပြီး professional အလှကုန်တွေနဲ့အန်နာဟာကောင်းကောင်းကျွမ်းကျင်စွာဖုံးကွယ်ပေးနိုင်ပါရယ်။ Sesworthy မွ슬င်နိုင်ငံတွေမှာအလှပလုပ်ငန်းတွေဟာတခြားသောနိုင်ငံတွေနဲ့ကွဲပြားပါတယ်။ဘာကြောင့်လဲဆိုတော့သူတို့ရဲ့ကိုးကွယ်တဲ့ဘာသာကြောင့်အဲ့ဒီဒေသကအမျိုးသမီးတွေဟာသူတို့ရဲ့ဥကောင်ကိုဟာဂျီရီနဲ့ဖုံးအုပ်ထားကြရပါတယ်။ Fashion တပုံတွေနဲ့ပတ်သက်ပြီးပုံမှန်အားဖြင့်လည်းကျွန်တော်တို့လက်ခံထားတဲ့အရာတွေဟာမှားယွင်းနေတယ်ဆိုတာကိုတွေ့ရမှာပါ။ Instagram blogger တယောက်ဖြစ်တဲ့ Sarah Sawadi ကတော့ဒီအဝိစားနဲ့ main clay တွေဟာ makeup ပြုလုပ်တာကိုပဲဖြစ်ဖြစ် cosplay ပြုလုပ်တာကိုပဲဖြစ်ဖြစ်ရမှာမဟုတ်ဘူးဆိုတာကိုပြသခဲ့ပါတယ်။သူမရဲ့ page မှာတော့ဇက်ကောင်အမျိုးမျိုးရဲ့ပုံစံတွေကိုပြုလုပ်ထားတာကိုတွေ့ရမှာပါ။ဥပမာ cartoon animation cosmic တွေပဲဖြစ်ပါတယ်ဒီပုံမှာဆိုရင်လည်းသင်ဟာ Disney မိသမီဖြစ်တဲ့ Jessica Rabbit လို့လူသိများတဲ့ Joker ရဲ့ girlfriend ကိုလည်းတွေ့ရမှာပါ
ဟုတ်ကဲ့ပါဟာဂျီကိုတော့သူမရဲ့ဇက်ကောင်တွေရဲ့သဘင်နဲ့အုတ်ထုတ်တွေအဖြစ်အသုံးပြုထားပါတယ်စိမခရိုဇမီဒီ LeBron makeup ပညာရှင်ကတော့ Instagram မှာ follower 2 million ကျော်တောင်ရှိပါတယ်အခုချိန်မှာတော့သူဟာအရှိအလေပိုင်းရဲ့အအောင်မြင်အကျော်ကြားဆုံးအမျိုးသားမိတ်ကပ်ပညာရှင်လည်းဖြစ်ပါတယ်။သူယုံကြည်တာကတော့ကဘာပေါ်မှာရုပ်ဆိုးတဲ့မိန်းကလေးမရှိဘူးလို့ဆိုပါတယ်။နောက်ပြီးသူ့ရဲ့အလုပ်ကဖောက်တဲ့တွေရဲ့တဘာဝအလှကိုအယောင်တင်ပေးုံသာဖြစ်တယ်လို့လည်းဆိုပါတယ်။ဆာမီဟာဘယ်မိန်းကလေးမဆိုးသူ့အတွက်ပြည့်ပြည့်စုံတဲ့ skin tone ကိုဘယ်လိုဖန်တီးရမလဲဆိုတာသိုံသာမကဘဲမျက်နှာအသွင်ပြင်ကိုလည်းဘယ်လိုပြောင်းလဲရမလဲဆိုတာကိုသိပါတယ်။မော်ပညာရေး plastic surgery လည်းမဟုတ်ဘဲကျွမ်းကျင်စွာပြင်ဆင်နိုင်ခြင်းကသူ့ရဲ့ပါရမီလို့လည်းဆိုနိုင်ပါတယ်။ဘလိုပဲဖြစ်ဖြစ်ကိုရီဆိုတဲ့ main ကလေးကတော့သူမရဲ့အလှပအဓိကအကြောင်းရင်းဟာဆမ်မီကြောင့်ဖြစ်တယ်လို့လည်းဆိုပါရယ်တက္ကသိုလ်မှာတော့သူဟာ graphic design တွေကိုသင်ကြားခဲ့ပေမဲ့လည်းကြော်ညာပုံစံတွေရေးဆွဲခြင်းဟာ makeup ပြင်ဆင်ခြင်းလောက်သူ့ကိုစိတ်ကျဉ်းနှံမှုမပေးနိုင်ခဲ့ပါဘူးအဲဒီအကြောင်းရင်းတွေကပဲသူ့ကိုအလှပလုပ်ငန်းကိုလုပ်ကိုင်စေဖို့ဖြစ်လာခဲ့ပြီးသူ့ရဲ့အသက်30ခန့်မှာတော့သူဟာကမ္ဘာအနှံ master club တွေမှာသင်ကြားပေးပြီးသူ့ရဲ့ကိုယ်ပိုင်အလှကုန်တွေတောင်ရှိလာခဲ့ပါရယ်ဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးခဲ့တာတွေကတော့ makeup ကြောင့်လုံးဝအကွဲပြားခြားနားသွားသူတွေရဲ့အကြောင်းကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြည့်ရှုပြီးပရိသတ်တို့အနေနဲ့လည်းသဘောကျလိမ့်မယ်လို့ထင်ပါတယ်မနက်ဖြန်တွေမှာလည်းဘလို့အကြောင်းအရာတွေဆက်လက်တင်ဆက်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်